မင်္ဂလာပါရှင်ဆယ်လီလက် YouTube Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ဒီတစ်ခေါက်မှာတော့ကျမတို့ Channel လေးကနေပြီးပြည်သူ့ချစ်နုပညာရှင်တို့ဖြစ်တဲ့တုံးတက်ကွမ်အကယ်ဒမီဆုရှင်တရုတ်ဆောင်လေးတို့အကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်ရှင်တို့ကို1981ခုနှစ်စက်တင်ဘာလ9ရက်နေ့မှာမြအုံမြို့နယ်ပေါတူးကျေးရွာတွင်ရခိုင်တိုင်းရင်းသားမိဘနှစ်ပါးဖြစ်တဲ့အဖဖြစ်သူဦးအောင်တန်းနဲ့အမိတော်တန်းမင်းတို့ကနေပြီးတော့မွေးဖွားခဲ့ပါတယ်ရှင်။လူချင်းလေးယောက်အနေဒုတိယမြောက်သားဖြစ်ပြီးတော့အကိုဖြစ်သူဇော်လင်းအောင်ညီဖြစ်သူရုပ်ရှင်ဗီဒီယိုတရုတ်ဆောင်မင်းသွေးနဲ့ညီမဖြစ်သူစုမွန်အောင်တို့ပဲဖြစ်ပါတယ်ရှင်။နေတို့ရဲ့နာမည်အရင်းကတော့နေလျောင်ပဲဖြစ်ပါတယ်ရှင်။1999ခုနှစ်မှာတော့နေတို့ဟာရန်ကုန်မြို့ကိုပြောင်းရွှေ့ခဲ့ပြီးတော့ YIIK Moray Agency တင်နဲ့တို့တက်ရောက်ခဲ့ပြီးတချင်းဆိုချင်းကိုတင်ယူခဲ့ပါတယ်ရှင်။နေတို့ရဲ့ Moray အမိကတော့ဇင်မင်းပဲဖြစ်ပြီးတော့နေတို့ဟာဆိုရင် Moray ပြိုင်ပွဲတွေမှာလည်းစုအချို့ကိုရရှိခဲ့ပါတယ်ရှင်။သူဟာ BSC တင်းချဖြင့်ရန်ကုန်တက္ကသိုလ်မှာဘွဲရရှိခဲ့ပါတယ်။နေတို့ရဲ့အိမ်မက်ကတော့အစိုးရတယောက်ဖြစ်ရန်ဖြစ်ပြီးတော့သူဟာသူ့ရဲ့အိမ်မက်ကိုအကောင့်ထဲပေါ်ဖို့အတွက်2000ခုနှစ်မှာအယ်ဘမ်တစ်ခုကိုထွက်ရှိခဲ့ပါသေးတယ်။ဒါပေမဲ့အဲ့ဒီအယ်ဘမ်ကတော့အောင်မြင်မှုကိုမရရှိခဲ့ပါဘူးရှင်။နေတို့ဟာ2000ခုနှစ်မှာ3ဘတ် 3 weeks တကားမှာအဓိကနေရာကပါဝင်တရုတ်ဆောင်ခဲ့ပြီးတော့ရုပ်ရှင်လောကထဲကိုဝင်ရောက်ခဲ့ပါတယ်။အဲ့ဒီနောက်မှာတော့နေတို့ဟာအမှုပညာလုပ်တွေကိုဆက်လက်လုပ်ကိုင်ခဲ့ပြီး2000ခုနှစ်မှာစတင်ကထဘရနေကြီးမြမအရင်ကျင်းမှုအကဖျော်ဖြေပွဲတွေမှာထွန်းထွန်းရဲလေကြော်ကြော်ဖို့မင်းမကုန်တို့နဲ့အတူဖျော်ဖြေခဲ့ပါတယ်။နေတို့ရဲ့ပြောင်ပြောင်းလာတဲ့တရုတ်ဆောင်မှုတွေကြောင့်မို့လို့2009ခုနှစ်မှာဝိုးညအိမ်မက်မြူဇစ်ကားဖြင့်မြမရုပ်ရှင်အကယ်ဒမီထူးချွန်စုပွဲမှာပထမဦးဆုံးအကြိမ်အကောင်းဆုံးအမျိုးသားဆက်ဆောင်စုကိုရရှိခဲ့ပါတယ်ရှင်။နေတို့ဟာကြာရောက်ဇယုတ်ကိုအပြည့်ပြင်အောင်တရုတ်ဆောင်နိုင်တာကြောင့်မို့လို့အခုချိန်ထိပြည်သက်တွေကြားမှာရေပန်းစားနေစေဖြစ်တဲ့အမှုပညာရှင်တဦးပဲဖြစ်ပါတယ်ရှင်။2015ခုနှစ်မှာတော့ဒုတိယကြိမ်အကယ်ဒမီထူးချွန်စုကိုနှက်ခတ်မာတဲ့တိုက်ပွဲဇာတ်ကားဖြင့်ရရှိခဲ့ပြီးတော့တတိယကြိမ်အကယ်ဒမီထူးချွန်စုကိုတော့တာတေကြီးဇာတ်ကားဖြင့်2019ခုနှစ်အကယ်ဒမီစုပွဲမှာအကောင်းဆုံးမျိုးသားဆက်ဆောင်စုကိုရရှိခဲ့ပြန်ပါတယ်ရှင်။နေတို့ဟာ2018ခုနှစ်မှာတော့ Star Award စုပွဲပွဲမှာတင်တိုက်တရားဇာတ်ကားနဲ့အကောင်းဆုံးမျိုးသားဆက်ဆောင်စုကိုရရှိခဲ့ပါတယ်။ထပ်မံပြီးတော့2019ခုနှစ်မှာလည်းနေတို့ဟာမြန်မာ Pride Award မှာချီးမြှင့်တဲ့ Winners of Bad in Film ဆုကိုလည်းရရှိခဲ့ပြန်ပါသေးတယ်။သူဟာ2011ခုနှစ် January 1ရက်နေ့မှာတော့သူ့အကြောင်းများစွာကိုရေးသားထားပြီးအခန်း21ခန်းပါဝင်တဲ့စိတ်ထားသောတကားများဆိုတဲ့စာအုပ်ကိုထုတ်ဝေဖြန့်ချခဲ့ပါတယ်။နေတို့ဟာတရုတ်ဆောင်ခြင်းကိုဝါသနာပါအောင်သာမကပဲတချင်းဆိုချင်းပကြီဆွဲခြင်းတပ်ပုံရခြင်းနဲ့ခီးသွွားခြင်းတို့မှလည်းဝါသနာပါပါတယ်။သူဟာအားကစားလိုက်စားသူတယောက်ဖြစ်ပြီးတော့သူ့ရဲ့အကြိုက်ဆုံးအားကစားကတော့ရေကူးခြင်းပဲဖြစ်ပါတယ်ရှင်။တခါတည်းရင်တင်းနစ်နဲ့ဂေါ့ဖ်ရိုက်ခြင်းတို့ကိုလည်းကစားလိရှိပါတယ်။ဖြူစင်တဲ့နှလုံးသားရှိသူဖြစ်သည့်အလျောက်ပရိဟိတလုပ်ငန်းတွေနဲ့အလူတန်းများစွာကိုလည်းပြုလုပ်သူတဦးပဲဖြစ်ပါတယ်။အဲ့ဒီအချက်ကလည်းသူ့ကိုပရိသတ်တွေချစ်ခင်ရတဲ့အကြောင်းရင်းတွေတခုပဲဖြစ်ပါတယ်ရှင်။နေတိုးဟာနိုင်ငံကျော်ထိတ်တန့်မင်းသားများဖြစ်ကြတဲ့လူမင်းခက်စီသူကျတီဦးမြင့်မြတ်နဲ့ဒါရိုက်တာဝိုင်းတို့နဲ့အတူအမှုပညာပြိုခင်းကို2011ခုနှစ် November 17ရက်နေ့မှာစတင်တည်ဆောင်ခဲ့ပြီးတော့မင်းသမီးတစ်တုံးကိုလည်းပွဲထုတ်ခဲ့ပါတယ်။နေတို့ဟာယနေ့အချိန်ထိဇာတ်ကားပေါင်းများစွာကိုရိုက်ကူးခဲ့ပြီးတော့သူ့ရဲ့အအောင်မြင်ဆုံးဇာတ်ကားတွေကတော့ဂျိုးကြကောင်းမန်ခတ်တန်မိုးညအိမ်မက်မြူအဖြူရောင်ရဲတိုက်စုံဖြူမာယာ Project နက္ခတ်မာတဲ့တိုက်ပွဲကျမကနင်းစီပါမောင်တာတေကြီးလာရောင်ဖြာတဲ့အင်းလေးမှာကျွန်းအမောင်နေတွဲမှာရွာချတဲ့မိုးတိမ်တိမ်တိုက်တရာမီအထက်တန်းစာချီနဲ့ရွာစော်ကြီးတို့ပဲဖြစ်ပါတယ်ရှင်ဒီနေ့မှာတော့နေတို့ရဲ့အကြောင်းလေးကိုပြပြစုံစုံဖော်ပြပြီးသွားပြီးမို့လို့ဒီလောက်နဲ့ပဲရနာပြရစီရှင်နောက်ရက်တွေမှာလည်းဗီဒီယိုအသစ်တွေတရှိဖို့ကျမတို့ရဲ့ channel လေးကို like subscribe and share လေးပြုလုပ်ပေးဖို့တောင်းဆိုပါတယ်ရှင်